Hello, ladies and gentlemen, guys and girls, Hacker and Cracker. My name is Weinfer, and I am from SanDiegoLab.org. Today, I'm going to talk about input control. Input control is a text input control. This is the element of text input control. And the text input control is going to be text input control. Single-line text input control, password text input control, multi-line text input control. There we go. Text input control. Single line text input control ကိုကြည့်ကြည့်မယ် input control ရေးရမယ်ဆို input နဲ့ရေးရတယ်ပြီးရင် input မှာ attribute တချို့ထည့်ရတယ် attribute တချို့ထဲမှာ type attribute ရယ် ပြီးရင် name attribute ရယ် okay ဒီနှစ်ခု တင်ရပြီ ကျွန်တော်တို့ set လုပ်ရပြီ ဟုတ်ပြီနော် input control မှာ ရေးရင် ဘာလဲ ရေးရတယ် import tag နဲ့ရေးရတယ် import tag ဆို close မလို့ sub closing tag နဲ့ပိတ်တာလေနော် input မှာ ကျွန်တော်တို့ type ရှိမယ် ပြီးရင် name ရှိမယ် ဒီ name အသေးအတန်အရေးကြီးတယ် type ကလည်းအရေးကြီးပါတယ် အဲ့တော့ကျွန်တော်လေ့လာကြည့်အောင် ဘယ်လိုလေ့လာမလဲဆိုတော့ဥမာကျွန်တော်တို့ကနှုတ်ပတ်ပလပ်ပလပ်ကိုဖွင့်လိုက်ဒါဝီကိုပြီးရင် run launch in chrome ဆိုရင်ကြည့်လိုက်ရင်ဒီမှာ input control လေးတစ်ခုရလိမ့်မယ် ဟုတ်ပြီနော် ကျွန်တော်ဒီမှာ username ဖြည့်ရတော့ usernameနဲ့ username ပေါ့ input control လေးတစ်ခု အဲ့တော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲ phone တစ်ခုလဲဆိုကျွန်တော်မသိတာတွေဘူးလို့ ဒါလေးနဲ့ join message ကိုသိတာပါမယ်လို့ကျွန်တော်ပြောခဲ့ရတယ်နော် အခုသိတာပါပြီ အဲ့တော့ဒီမှာကျွန်တော်က type မှာပါထည့်ထားအောင် text လို့ထည့်ထားတယ် အကဲအများဒီမှာနော် text ဆိုစာသားပေါ့နော်ပေါ့ အကဲအများကျွန်တော်က text မှာ password password လို့ထည့်ခဲ့မယ်ဆိုရင်ရော ဒါဆိုရင်ကျွန်တော်ပြန်ပြီးနှိပ်ကြည့်လိုက် ကျွန်တော်ရိုက်ရမယ့်အားလုံးက password တော့စကလုံးလေးတွေလို့ဖြစ်သွားနိုင်မယ်နောက်ခေါ်ပြီနော်ပြီးရင် အဲ့တော့နောက်ထပ်ကျွန်တော်တင်ဆက်တတ်မယ်ဒါက text input control ဘာဖြစ်လို့လဲ text လို့ရေးခဲ့လို့ဟုတ်ပြီနော် ဟုတ်ပြီနော်အဲ့လိုပေးလိုက်ရင်ကျွန်တော်က run launching chrome ဆိုပါပြောရမလဲ username ဆိုပြီးဒါသူပြေးတဲ့အရင်မှာ username ဖြည့်ရမယ်မသိပါဘူးအဲ့တော့နောက်တစ်ခုကကျွန်တော်ဒီမှာပြောဖို့မိခဲ့တာရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် အဲ့တော့ဒီနေ့ကကျွန်တော်နောက်ကြွားရတယ်တကယ်တော့လောက်တဲ့ချင်အဲအကြောင်းလို့ပြိုင်းပြန်ရတယ်โอเคအဲ့တော့import import မှာကျွန်တော် type ရှိမယ်အဲ့လိုပဲimport မှာ name ရှိမယ် type ကနေတော့ data မှတ်ပါတခြားပါရမယ် label ကတော့input ကိုကျွန်တော် support လုပ်ပေးတာအတုံးနည်းတဲ့ attribute တွေက type attribute ကျွန်တော်ပြောခဲ့လို့ပဲ type တီးပြီးမှ text ဆိုရင်စာသားပုံမယ် input လေးထဲမှာ password ဆိုရင် password စလုံးလေးပေါ့ပဲ name attribute ဒါက PHP အတွက်အဲ့ name ကိုတခြားတတ်မှတ်နောက်မ
အခုကျွန်တော်တို့က run launching chrome ဆိုပြီး run လိုက်ရင်ဘာမှမပေါ်ဘူးဟုတ်တယ်မလားဒီထဲမှာအကွက်ထဲမှာဒီအကွက်ထဲမှာကျွန်တော် default value လေးပေါ်သေးခြင်းလဲဆိုရင်အကွက်ထဲမှာကျွန်တော် value value x equal to username ကို wifi caller လို့ပေးထားလိုက်မယ်ဒါဆိုရင်ကျွန်တော်က run launching chrome ဆိုရင် wifi caller က default value အနေနဲ့ပေါ်နေနေမယ်နော်ဟုတ်ပြီနော်ဘာမှမရှိရင် wifi caller ပေါ်ပဲပေါ့တကယ်လို့ရှိရင်ရှိရတဲ့ demo ပေါ်နေမယ်ဒီမှာပြောင်းရင်ပြောင်းရတဲ့ demo ပေါ်မယ်ဘာမှမရှိရင် wifi caller ပေါ်နေလိမ့်မယ်နော် there we go နောက်ထပ်တစ်ဆင့်ကျွန်တော်ထပ်လေ့လာမယ်အဲ့ဒါတော့စိုက်တယ်ဟုတ်ပြီနော်အဲ့တော့ input မှာကျွန်တော်ထပ် site ကိုတက်မှတ်လို့ရတယ်အဲ့တော့ site attribute ကျွန်တော်တက်မှတ်မယ်ဆိုရင် input ကိုကျွန်တော်အောက်ကိုချလိုက်မယ်နော် site attribute တက်မှတ်မယ်ဆိုရင်ကျွန်တော်ဒီနောက်ပါလာရေးမယ် size size x equal to 5လို့ကျွန်တော်ပြောလိုက်မယ် size 5ဆိုရင်ကျွန်တော်စကလုံး၅လုံးစာပဲပြလိုက်မယ်မှတ်ရတယ်netty နဲ့ fiber tiger ဟို cyber 5ဖြစ်တဲ့အတွက်ကြောင့်လေနော်အဲ default value မပါဘူးပို့ပြီးတည်တာလေကျွန်တော်ဖြတ်လိုက်ဖြတ်လိုက်ပြီး run launching chrome ဆိုရင်စကလုံး၅လုံးစာတူချူတင်နေရဥပလိုဖြစ်သွားအေးဟုတ်ပြီနော်အကုန်လုံး၅ခုစာပေါ့ cyber တကယ်လို့ကျွန်တော် site ကို50လို့ပြီးလိုက်ရောဟုတ်ပါတယ်50လို့ပြီးပြီး run ကြီးတိုင်း50ဒါအရှိဖြစ်နေလိမ့်မယ်လေနော် okay တဘောပေါက်တူကျွန်တော်ဆက်မယ်အဲ့ဒါတော့နောက်တစ်ခုက max line maximum line ခါလိုက်ကြရင်ကျွန်တော်ကဒီကွက်ထဲမှာစကလုံးဘယ်နှလုံးရိုက်ထည့်လို့ရမယ်ဆိုတော့တက်မှတ်ရှင်တာအဲ့ဒါကို MBX မှာ LG လာ Malax equal to 5လို့ကျွန်တော်ပြီးလိုက်မယ်5ဆိုကျွန်တော်တို့မှာ launch chrome မှာ run မယ်အဲ့ဒါဆိုကျွန်တော်မှာ10လုံးရိုက်ထည့်လို့မရဘူး10 1 3 4 5 6ကျွန်တော်ရိုက်တာဘယ်လုံးမှရိုက်လို့မရဘူးဘာကြောင့်လဲကျွန်တော်ဒီမှာတက်မှတ်ခဲ့တာဘယ်နှလုံးပဲလဲ maximum လမ်းက5လုံးပဲထည့်ဝင်ပေးမယ်ဆိုလို့ okay very good ပြီးရင် place holder တခါလိုက်ကြရင်ကျွန်တော်က label မထည့်တော့ဘူး CI နဲ့အလှဆင်တဲ့ခါလိုက် label ကိုဖြုတ်လိုက်တာတွေ့နော်label ကိုကျွန်တော်ဖြတ်ထည့်လိုက်မယ်ဖြတ်ပြီးတော့ကျွန်တော် label အစားပါသုံးလဲဆိုတော့တချို့တွေက place place h1d ရဟိုတာ place holder ဆိုပြီးတော့တို့ကျွန်တော်က usc အနေနဲ့ username လို့တောင်းလိုက်တယ်ဟုတ်ပြီနော် place holder မှာ username ထည့်ရင်ဘာပြောင်းလဲဝါမလဲဆိုတော့ဒီမှာကျွန်တော်က username နဲ့မိမ့်လေးပေါ့နော်မရိုက်ထည့်လို့ရတယ်ဒါပေမဲ့ place holder ချုပ်တင်နေရထားတဲ့ကောင်ကတော့ username အဲ့သူနဲ့ဟိုဥစားနဲ့မတူဘူးနော် value နဲ့မတူ value ကတကယ်စကလုံးဒီကောင်ကကြတော့ place holder ကကြတော့ဒီမှာဟိုမိမ့်မိမ့်လေးနဲ့ပေါ်တော့တူပီယိုကာစာဒီနေရာကြာမှာတကယ်လို့များကျွန်တော်ကဒီမှာ place ဆိုတာမထည့်ဘဲနဲ့ဥမာ value ကိုထည့်ခဲ့မယ်ဆိုရင် value ကို username လို့ထည့်ခဲ့မယ်ဆိုရင်အဲ့ဒါဆိုရင်စလုံးအနက်နဲ့ကျွန်ရဲ့ကာစာဒီနောက်မှာပဲချလို့ရတယ်ရှေ့မှာချလို့ရှေ့မှာချလဲမပြတ်ဘူးပေါ့ဗျာဒီစလုံးเนี่ยအသေးရှိနေ place ဆိုတာကလည်း place place h o l d ရဟိုတာကတာလေ place placePLACE place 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 holder place holder ကတော့လေကျွန်တော်တို့ကခရုံမှာလာပေါ်နေမယ်နော်အယောင်မှမင်းနဲ့အများစုကဒါကိုသုံးကြတယ် label တော့လည်းရတာပေါ့နော် okay label ပါထည့်ထားမယ်ကျွန်တော်ကအာမိတ်ဆွေတို့တင်တဲ့ခါတဘောပေါအောင်လို့တကယ်လက်တွေ့ဘဝမှာတော့တစ်ခုပဲတောင်းရမှာ LAB ရဲ့ label ခုလို့ဆိုကျွန်တော်တင်လာရဲ့တည်အောင်တင်နေတာနောက်ကျရင်ကျွန်တော်ကတကယ်လက်တွေ့လုပ်ငန်းတွေရရင်မိတ်ဆွေတို့တွေ့နေမယ် style တွေပြန်ပြောင်းပြစ်တာတော်တော်များများကအပြောင်းအလဲတွေပေါ်လာတယ်အမှန်မှ user name ဆိုပြီးတော့နော် auto zero ဆိုပါokay နောက်တစ်ဆင့်ကျတော့ကျွန်တော်ကဘာလေးလာမလဲဆိုတော့ type attribute မှာ input control ထဲမှာ password ကိုလေးလာပဲ type မှာဘာဖြစ်သွားမှာလဲ password ဖြစ်သွားရုံနဲ့ကျန်တာဘာမှအပြောင်းလဲမရှိဘူးဒီ name ကတော့ကြိုက်တဲ့နာမည်ပေးလို့ရတယ်ပေါ့ဗျာအဲ့တော့ကျွန်တော်ဒီမှာ type ကိုဘာလို့ပြောလဲပြန်ထပ်အစားနောက်တစ်ခုကျွန်တော်လုပ်လိုက်ပဲပို့ပြီးရှင်းအောင်လို့နောက်တစ်ခုလုပ်လိုက်တော့ lib ရဲ့ label ဒီခေါက် psw ရဲ့ password အတွက်သူကျွန်တော်က lib ရဲ့ label လို့ပြောတာ input တစ်ခုထည့်မယ် sub closing နဲ့နံပါတ်1ဘာလို့ပို့ရရမလဲ dyb type ထည့်မယ်ဒီအကွက်ထဲမှာထည့်မယ်ကျွန်တော်ဒါအကွက်လေးလေးအမို့ကတော့ထည့်မယ်ဒီတာအမျိုးအစား password လို့ကျွန်တော်ပေးလိုက်မယ် name ကိုကြတော့ password လို့ပဲပေးထားမယ် password လို့ပဲပေးထားမယ် good နော်အဲ့မှာကျွန်တော် maximum size တွေပါမပြင်ဘူးမပြင်မနဲ့ကျွန်တော် run launch chrome လို့ပေးလိုက်ဒီလိုလေးပေါ်တယ်မယ် user name ရယ် password ရယ်တချောင်းစီချတဲ့လို့ကျွန်တော်ဘာလို့ရုံနာမယ်လဲတချောင်းစီချတဲ့ code က br ပေါ့ line break ပေါ့နော်အဲ့မှာလာပြီးတော့ line break တစ်ခုချလိုက်ပြီးရင်ကျွန်တော် save ပြီးရင် run တစ်ချက်ပြန်လုပ်ဒါဆိုရင်username နဲ့ password ဆိုဒီလိုပေါ်လာလိုက်မယ် username နဲ့ password လို့နော်အဲ username ရိုက်ထည့်ဖို့ဒါ password ရိုက်ထည့်ဖို့အတွက်နော် okay username နဲ့ password ကမညီဘူးဖြစ်နေအစလေးကညီချင်းကြောင့်မညီရင်ပါတော့ရတယ် spacebar တစ်ချက်ဆိုရင်တင်ထားပြီး mb nmb sp ပြီးတော့ run launching chrome ဒါဆိုရင်တော့ကျွန်တော်ညီွားလိုက်မယ်နော် username နဲ့ password အစက်လေးဒီမှာပေါ်လာလေးနှစ်ခုညီအောင်လို့ကြည့်တော့ဒါဆိုရင် password ရိုက်ထည့်တဲ့ကောင်ကဘာဖြစ်မလဲအစက်လေးဖြစ်နေမယ်ရပြီကျွန်တော်က password မှာကျွန်တော် type တုံးလို့ရတယ် name တုံးလို့ရတယ် value တုံးလို့ရတယ် site တုံးလို့ရတယ် max line တုံးလို့ရတယ်ဒီမျိုးရအားလုံးเนาะအခုကျွန်တော်က multi line text symbol multi line text symbol text ရေးရတယ်ရေးအဲ့တော့ကျွန်တော်နောက်တစ်ခုအားမှာလာပြီးတော့ label ထည့်လိုက်မယ် lab lab ရဲ့ label နောက်တစ်ခု lab ရဲ့ label ဒီမှာကျတော့ကျွန်တော်က message လို့ message လို့ပြောလိုက်မယ် message မှာကျွန်တော် import
တခု import မဟုတ်ဘူးသူက tax area เนาะ txt tag eie area တခုထပ်မှာမယ် txt tag eie area ဒါ multi line control နော်ကျွန်တော်အခု save ပြီးတော့ run ကြီးလိုက်ရင် launch in chrome ဆိုရင် message တော့ query ပေါ်နော်အဲ့တော့ channel code တွေကြည့်အောင်မိတ်ဆွေတို့ဒီထားမိလိမ့်မယ်ပြီးရင်ကျွန်တော်တို့ဟာဒီမှာပါလို့မယ်ဆို line page လေးတစ်ခုခံအောင်မယ်ကြည့် Okay အခုကျွန်တော် run launch in chrome လို့ပြန်ရေးလိုက်မယ်ဒါပြန်နှိပ်လိုက်မယ်ဒါဆိုရင်ဒီလိုပေါ်နေလိမ့်မယ်နော်သူကအခွက်ကသူချက်လို့ရအစိတ်ချမိတ်ဆွေတို့ကြည့်ရင်တော့ကြည့်လို့ရနော် Okay အဲ့မှာကျွန်တော်ပြဿနာတစ်ခုရှိတာဘယ်နှရောဘယ်နှ column တက်မယ်ဟိုက default ဆိုသူကအသေးပဲလားတော့ default မှာဆိုအသေးလေးလား default မှာကျွန်တော်ကနည်းလေးကြီးခြင်းလေဆိုရင် row နဲ့ column တက်မှတ်လို့ရတာRWS row x equal to 1ဆိုရင်ဒါတေးရမယ်ပုံမှန်အဖြစ်သူက3တော့လာတယ်နော်1ဆိုရင်ဒီမှာ site တေးလေးပဲအမြင်ရနော်ဒီ quest အမြင်ရတေးနေပါဘောနော်အဲ့တော့ကျွန်တော်က row ကို3လို့ထားလိုက်ရင်ဒါမူရင် site default site ဖြစ်သွားတယ် launching chrome ဆိုရင် default site နော်အဲဒီကျွန်တော် row ကို30လို့တက်မှတ်လိုက်ရင်သူဒါကြီးသွားပါဘောဗျာနော် launching chrome ဆိုရင် row အများကြီးကြီးသွားပြီလိုက်နော် pop out ထိဟိုဟောဗျာနော် 30 လို့တက်မှတ်တာများအောင်ဆိုရင်ကျွန်တော် 13 လို့တက်မှတ်မယ်ပြီးရင်ကျွန်တော်ကcolon လေးတက်မှတ်လို့ရ CRS colon colon ကျော်က30လို့တက်မှတ်ရတာ30ဆိုနည်းနည်းတော့ကျဲတယ်ပေါ့ okay ဒီလိုကျဲရင်ဒီလိုလေးဖြစ်သွားမယ်30ဆိုကျွန်တော်က300လို့တက်မှတ်ရင်300ဆိုတာအများ100လို့တက်မှတ်လိုက်မယ် see run launching chrome လို့အကျဲပါကြီးလာတယ် colon ကြီးလာတယ်နော် okay တဘောပေါ်တော့ဆိုကျွန်တော်ဆက်မယ်ဒီ text area မှာတော့ကျွန်တော်က row နဲ့ colon တက်မှတ်လို့ရတယ်ပြောထားတယ်ဒါပေမဲ့ name တော့မမေ့နဲ့တော့ကျွန်တော် name မမေ့ခဲ့လို့မရအောင်အဲ့တော့ဒီ text area မှာရှိရစာတော့ PHP ရလှမ်းရင် name ကိုရှာပြီးယူမှာအဲ့တော့ name ကိုကျွန်တော်ထည့်ပြီးတာ name က MESSAG message လို့ထည့်ပြီးတာလေ run launching chrome ပုံမှန်တိုင်းပဲအပြောင်းလဲမရှိဘူးဒါပေမဲ့ဒီရဲ့စာတော့ name ပါလာတဲ့အတွက်ကြောင့် PHP ရယူလို့ရပြီအဲ့ name နေမပါ PHP နဲ့လှမ်းယူလို့မရဘူးဒီ name နေမပါ share တို့ခရောက်ရပါပဲเนาะတခြားလေးမှတ်မယ်အသေးအတန်မှတ်မယ် okay တိုးတိုင်းတဲ့ attribute တွေ type name value size max length row နဲ့ column ပေါ့ဗျာနော်မရေးခဲ့လိုက် okay now တင်ခန်းတဲ့အချိန်ကျွန်တော် submit button creation ကိုလေ့လာအောင်မယ်ဒီတင်ခန်းတော့လောက်ပါမယ်ကျေးဇူးများတင်ပါတယ် wifi ကူလာပါ sanity code